Mangala wa kamya Janoga di thing as a lima so yin Adobe Photoshop CC 2020 version ma pala re Print 2 အသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Photoshop CS3 တွေ CS6 တွေ Photoshop CC version အနှိမ့်လေးတွေမှာဆိုရင်ဒီရဲ့ Print 2ကမပါဘူးပေါ့နော်အခုဒီရဲ့ CC 2020 version လေးမှာတော့ Print 2ဆိုတာလေးပါပါတယ်ဒါလေးကိုကျွန်တော်အသုံးပြုဖို့ရာအတွက် Photoshop software လေးဖွင့်လိုက်မယ်ကိုပြုလုပ်ချင်တဲ့ဓာတ်ပုံလေးတွေကျွန်တော်တို့တစ်ချက်ဖွင့်ပေးပါမယ် Photoshop မှာဓာတ်ပုံတွေဖွင့်ချင်တယ်ဆိုရင်တော့ file နဲ့က open ဒါမှမဟုတ် control နဲ့ O နဲ့ကိုနှိပ်ပြီးတော့ကျွန်တော်တို့ဖွင့်လိုက်လို့ရပါတယ်ဒီသင်ခန်းစာလေးကိုပြပေးဖို့ရာအတွက်ဒီသင်ခန်းစာမှာက frame 2အသုံးပြုတဲ့နည်းလမ်းလေးဖြစ်တဲ့အတွက်ဓာတ်ပုံ frame လေးတွေကျွန်တော်တို့တစ်ချက်ရှာပြီးတော့ download ဆွဲထားတာလေးရှိပါတယ်အဲ့ဒီပုံလေးတွေကျွန်တော်တစ်ချက်ဖွင့်လိုက်ပါမယ် frame ဆိုတာကအဓိကကျွန်တော်တို့ဓာတ်ပုံဘောင်လေးတွေပေါ့နော်အဲ့တော့ဓာတ်ပုံဘောင်တွေထဲမှာကျွန်တော်တို့ဒီဓာတ်ပုံလေးတွေထည့်ခြင်းတဲ့အခါမျိုးမှာဆိုရင်ဒီရဲ့ frame 2လေးကအရန်ကုန်မှကျွန်တော်တို့အသုံးဝင်တာကိုတွေ့ရပါတယ်ကျွန်တော်တို့ရှေ့အရင်ဘာချင်းနေဖြစ်တဲ့ကျွန်တော်တို့ CS3 တို့ CS6 တို့တော့ဆိုရင်တော့ကျွန်တော်တို့ frame 2ဆိုတာလေးမပါတဲ့အတွက်ကျွန်တော်တို့ဒီရဲ့ဓာတ်ပုံဘောင်နဲ့ဘောင်အတွင်းထဲကိုဓာတ်ပုံလေးတွေထည့်မယ်ဆိုရင်ကျွန်တော်တို့ Photoshop ထဲမှာအခြားသက်ဆိုင်ရာ tool လေးတွေကိုtool တစ်ခုချင်းစီကိုအသုံးပြုပြီးတော့ဒီလေးအသေးစိတ်လိုက်ပြီးတော့ပြင်ပေးနေရတယ်လုပ်ပေးနေရတယ်ပေါ့နော်အခုဒီမှာတော့ကျွန်တော်တို့က version မြင့်လာတာနဲ့အမျှသူ့ရဲ့ tool လေးတွေသုံးလို့ရတဲ့ feature လေးတွေပို့ပြီးတော့စုံလာတဲ့အတွက်ကျွန်တော်တို့လုပ်ရတဲ့အခါမှာပို့ပြီးတော့မြန်ဆန်မှုတွေရှိလာတာကိုကျွန်တော်တို့တွေ့ရပါတယ်အလုပ်တဲ့အခါမှာလည်းပို့ပြီးတော့မှကောင်းလာတာကိုကျွန်တော်တို့တွေ့ရပါတယ်ဒီမှာတော့ကျွန်တော်က frame 2အသုံးပြုတဲ့နည်းလေးပြပေးမှာဖြစ်ပါတယ် frame 2ဆိုတာလေးက2ပေါက်ထဲကနေပြီးတော့ဒီရဲ့2လေးကိုပြောတာဖြစ်ပါတယ် frame 2တဲ့သူ့မှာကျွန်တော်တို့က frame 2 keyboard shortcut နဲ့ဆိုရင် K ကိုနှိပ်ပြီးတော့ခေါ်လို့ရပါတယ် frame 2ကိုတစ်ချက်ယူလိုက်မယ် frame 2ယူလိုက်တာနဲ့တပြိုင်နက်အပေါ်က option bar လေးမှာသူက rectangle frame လေးတစ်ခုရှိတယ် elliptical frame လေးတစ်ခုရှိတယ် frame နှစ်ခုရှိတယ်4000ခွဲပုံစံတွေ frame လောက်ချင်တယ်ဆိုရင်တော့ဒီရဲ့ rectangular frame လေးကိုယူလို့ရတယ်စဝိုင်းပုံစံလေးတွေ frame ထည့်ချင်တယ်ဆိုရင်တော့အဝိုင်းပုံစံလေးကိုကျွန်တော်တို့ယူပါတော့အခုလောလောဆယ်တော့ကျွန်တော်တို့ကဒီရဲ့ဓာတ်ပုံပေါင်းလေးထဲမှာကိုကြိုက်နေတဲ့ပုံလေးတွေထည့်ချင်တာဖြစ်တဲ့အတွက်4000ခွဲပုံလေးယူလိုက်ပါမယ်ဒါလေးရွေးထားမယ်ရွှေထားပြီးပြီဆိုတော့ကျွန်တော်တို့က frame စပြီးတော့လုံးမှာဖြစ်တဲ့အတွက်ကို frame လုံးမဲ့နေရာလေးကိုမောင်းရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ဒီလိုမျိုးလေးကျွန်တော်တို့သတ်မှတ်လိုက်ပါမယ်သတ်မှတ်ပြီးသွားပြီဆိုရင်တော့ကိုထည့်ချင်တဲ့ပုံလေးတစ်ပုံနောက်ထပ်ထပ်ပြီးတော့ဖွင့်ပါမယ် control ရဲ့ O ရဲ့ကိုနှိပ်ကျွန်တော်တို့ကိုထည့်ချင်တဲ့ဒီရဲ့ဓာတ်ပုံပေါင်းထဲမှာထည့်ချင်တဲ့ပုံလေးတစ်ပုံနောက်ထပ်ထပ်ဖွင့်ပေးပါမယ်ကျွန်တော်ကဒီမှာ pre-wedding ရိုက်ထားတဲ့ထဲကနေပြီးတော့မှဒီဓာတ်ပုံလေးထည့်လိုက်မယ်ဆက်လက်ပေးopen ဆိုတာလေးလုပ်လိုက်ပါမယ် open လုပ်ပြီးသွားရင်တော့အခုလောလောဆယ်ကျွန်တော်တို့ဒီရဲ့ frame 2ကြီးဝင်နေတယ်ဒါကြောင့်ဒီပုံကိုရွှေ့လို့မရဖြစ်တဲ့အတွက် keyboard က VO နှိပ်ပြီးတော့ move tool လေးကိုခေါ်ပါတယ် move tool ခေါ်ပြီးတော့မှဒီရဲ့ဘားတန်းလေးကနေပြီးတော့မောက်ရဲ့လက်ကလေးလေးနဲ့အောက်ကိုဖိဆွဲချမယ်ဒီပုံလေးကိုအလွယ်တကူဒီရဲ့ frame လေးထဲကိုဆွဲထည့်လိုက်မယ်ဆွဲထည့်ပြီးသွားရင်တော့ဒီပုံလေးကမလိုအပ်တော့ဘူး control ရဲ့ W ရဲ့နှိပ်ပြီးတော့မှကျွန်တော်တို့ပိတ်လိုက်လို့ရပါတယ်ပိတ်ပြီးသွားရင်တော့ဒီပုံလေးကိုကျွန်တော်တို့နေရာလေးတွေထားကြည့်ပါမယ်နေရာချလိုက်ချတဲ့အခါမှာကျွန်တော်တို့ဒီမှာအသုံးမလိုအပ်တဲ့ပိုနေတဲ့အပိုင်းလေးတွေရှိတယ်ကျွန်တော်တို့ရဲ့ဓာတ်ပုံထည့်ခြင်းတဲ့ frame လေးက frame 2နဲ့ဆွဲထားခဲ့တာလေးဒီမှာမြင်နေရပါတယ်ဒီရဲ့အတွင်းထဲမှာပဲကျွန်တော်တို့ကတက်အောင်ထည့်ခြင်းတာဖြစ်တဲ့အတွက်လောလောဆယ်မထည့်ခင်မှာဒီပုံရဲ့အနေအထား site တွေကိုချိန်ပေးဖို့လိုပါတယ် control ရဲ့ T ရဲ့နှိပ်ပြီးတော့ free transform tool လေးခေါ်တယ်နည်းနည်းလေးကျွန်တော်တို့ဒီမှာတောင်လေးကနေပြီးတော့သေးလိုက်ပါမယ်ကျွန်တော်တို့ဒီရဲ့ဓာတ်ပုံ frame ထဲမှာကိုထည့်ခြင်းနဲ့အရွယ်အစားလေးရောက်အောင်ကျွန်တော်တို့သေးလိုက်ပါမယ်သေးပြီးပြီဆိုရင်တော့ဒီမှာဘောင်လေးထဲမှာအညီအညာလေးဖြစ်အောင်ထည့်လိုက်ထည့်ပြီးသွားရင်ကိုကြိုက်နေတဲ့အနေထားရပြီဆိုရင်တော့ enter လေးခောက်လိုက်ပါမယ် enter ခောက်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီရဲ့ဓာတ်ပုံ frame လေးတွေကိုသူကချက်ချင်းတန်းပြီးတော့မရောက်နေသေးဘူးရောက်ဖို့ရာအတွက်ဒီဘက်ဘေးလေးမှာ layer ပေါက်လေးရှိတယ်အဲ့ဒီရဲ့ layer ပေါက်ထဲမှာအပေါ်မှာကျွန်တော်တို့ layer 1ဆိုတာလေးကဒီဓာတ်ပုံရဲ့ layer အလဲကောင်မှာ frame ဆိုတာလေးကတော့ကျွန်တော်တို့2ပေါက်ထဲက frame 2နဲ့ဆွဲခဲ့တဲ့ frame လေးဖြစ်ပါတယ်အဲ့ဒီ frame လေးတွေကို layer 1ဆိုတဲ့ဓာတ်ပုံလေးရောက်သွားအောင်ထည့်ချင်တာဖြစ်တဲ့အတွက်မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ frame ဆိုတဲ့ပုံမှာဒီလိုမျိုးလေးပေါ်အောင်ထည့်လိုက်ပါမယ်ထည့်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာဓာတ်ပုံရဲ့အတွင်းထဲလေးမှာကျွန်တော်တို့ရောက်သွားပါတယ်
ဖရိန်ရဲ့အတွင်းထဲလေးကိုရောက်သွားတယ်နေရာတွေကျွန်တော်တို့မမှန်မှုဆိုရင်မောက်ရဲ့လက်ကလေးလေးနဲ့အလွယ်တကူဖိဆွဲပြီးတော့မှကိုကြိုက်နေတဲ့အနေအထားလေးတွေကိုဆွဲပြီးတော့ရွှေ့လိုက်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာတခါတည်းဓာတ်ပုံဘေးဘောင်တွေရဲ့အတွင်းထဲမှာကိုထည့်ချင်တဲ့ဓာတ်ပုံလေးကိုframe 2ကိုအသုံးပြုပြီးတော့အလွယ်တကူကျွန်တော်တို့ထည့်ပြီးသားလေးဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဒါကြောင့် Adobe Photoshop CC 2020 version ကကျွန်တော်တို့သုံးရတာအရင်ကောင်းပါတယ် CS3 တို့ CS6 တို့ထက်သုံးရတာကျွန်တော်တို့အရင်ကောင်းတယ်အလုပ်လုပ်ရတဲ့အခါမှာလည်းမြန်ဆန်မှုတွေရှိတယ်ပေါ့နော်ကျွန်တော်တို့ပုံမှန်အတိုင်းဒီရဲ့ဓာတ်ပုံလေးအတွင်းထဲမှာ frame တွေထည့်ချင်တယ်ဆိုရင်ကျွန်တော်တို့ rectangular marquee တွေနဲ့ကျွန်တော်တို့အကုန်လုံးဖြတ်ညက်ကလုပ်ဓာတ်ပုံတွေကိုဖြတ်ညက်ကလုပ်ဒီထဲကိုကျွန်တော်တို့ကကွက်တီလေးကြအောင်ပြန်ပြီးတော့ချိန်ပေးနေရတဲ့ပုံစံမျိုးတွေရှိတယ်ဒီမှာတော့ကျွန်တော်တို့ကအဲ့လိုမဟုတ်တော့ဘူး frame 2လေးကိုယူပြီးတော့အလွယ်တကူပဲကျွန်တော်တို့ထည့်လိုက်တာဖြစ်ပါတယ်ဒါဆိုကျွန်တော်နောက်ထပ်ဆက်ဝိုင်းပုံလေးတစ်ပုံထပ်ပြီးတော့မှထည့်ပြပေးပါမယ် control ရဲ့ NL ကိုနှိပ်ပြီးတော့စာရွက်လေးအသစ်တစ်ရွက်ကျွန်တော်တို့ခေါ်လိုက်ပါမယ်စာရွက်အသစ်မခေါ်ဘဲနဲ့ကျွန်တော်ဒီနားလေးမှာပဲထပ်ပြီးတော့မှ frame လေးတစ်ခုကိုယူပြီးတော့ဆက်ဝိုင်းလေးတစ်ဝိုင်းကျွန်တော်ထည့်ပြပေးမယ်ပေါ့နော်အဲ့တော့ဒီနားလေးမှာကျွန်တော်တို့2အောက်ကနေပြီးတော့ frame လေးယူတယ်ဒီတစ်ခါတော့ဆက်ဝိုင်း frame လေးယူလိုက်မယ်ဒီရဲ့နားလေးမှာထည့်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့လွတ်တဲ့နေရာလေးမှာဆက်ဝိုင်းလေးတစ်ဝိုင်းကျွန်တော်တို့ဆွဲလိုက်ဆက်ဝိုင်းကိုဝိုင်းဆက်ဆက်လေးထွက်ချင်တယ်ဆိုရင် keyboard ကနေရှစ်ကိုဖိပြီးတော့ဆွဲပါဒီ frame လေးကိုဒီနားလေးမှာထားမယ်ကျွန်တော်တို့နည်းနည်းလေးသေးချင်တယ်ဆိုရင်တောင်လေးကနေပြီးတော့အနည်းငယ်ကျွန်တော်တို့သေးလိုက်လို့ရပါတယ်သေးတဲ့အခါမှာလည်းအညီညာလေးဖြစ်အောင်ရှစ်ကိုဖိပြီးတော့ကျွန်တော်တို့သေးလို့ရပါတယ်ဒီ frame လေးကိုကျွန်တော်တို့ဒီနားလေးမှာထားလိုက်ပါမယ်ထားပြီးသွားရင်တော့ဒီရဲ့ frame ထဲမှာကျွန်တော်တို့ဓာတ်ပုံလေးတစ်ပုံလောက်ထပ်ပြီးတော့ထည့်ပါမယ်ဒါကြောင့် control နဲ့ O နဲ့ကိုနှိပ်ပြီးတော့နောက်ထပ်ပုံလေးတစ်ပုံထပ်ဖွင့်ပါမယ်ဒီပုံလေးဖွင့်လိုက်ဒီရဲ့ပုံလေးကိုဒီဘက်ကကျွန်တော်တို့ set wine frame လေးတွေကိုထည့်မှာဖြစ်ပါတယ်ဒါကြောင့်ဒီဘက်ပုံလေးတွေကိုပြန်လာလောလောဆယ် frame 2ကြီးဝင်နေတာဖြစ်တဲ့အတွက် keyboard ကနေ V ကိုနှိပ်ပြီးတော့ move 2လေးကိုပြန်ခေါ်ပါတယ်မူတူကိုခေါ်ပြီးသွားပြီဆိုမှဒီပုံကဆွဲပြီးတော့ရွှေ့လို့ရမှာเนาะအဲ့တော့ဒီဘားတန်းလေးကနေအောက်ကိုချလိုက်ပါတယ်ပြီးရင်တော့ဒီပုံလေးကိုအလွယ်တကူပဲဒီထဲကိုဆွဲထည့်လိုက်ပါတယ်ဒီပုံကမလိုအပ်တော့ဘူးကလို့နဲ့ပိတ်လိုက်လို့ရပါတယ်ပိတ်ပြီးသွားပြီဆိုရင်တော့ဒီရဲ့ဓာတ်ပုံကိုဒီရဲ့စဝိုင်း frame လေးထဲမှာချချင်တာဖြစ်တဲ့အတွက်ပုံကအရန်ကြီးနေပါတယ် control ရဲ့ T ရဲ့နှိပ်ပြီးတော့ free transform tool လေးကိုခေါ်ပါတယ်ပုံလေးကိုကျွန်တော်တို့သေးလိုက်မယ်ပုံကိုသေးပြီးသွားပြီဆိုရင်တော့ဒီရဲ့ဆက်ဝိုင်း frame လေးထဲမှာအနေအထားလေးတွေကိုယာကြည့်လို့ရပါတယ်ကျွန်တော်တို့ဘလောက်အနေအထားလေးနဲ့ကိုက်ညီမှုရှိလဲကိုယ့်ရဲ့ပုံလေးကဒီထဲမှာဘယ်အနေအထားလောက်ဆိုရင်လှပမှုရှိမလဲဒါလေးတွေအားလုံးကိုကျွန်တော်တို့ဒီမှာအသေးစိတ်ချိန်ပေးလို့ရပါတယ်ချိန်ပြီးသွားပြီကိုကြိုက်နေတဲ့အနေအထားလေးရပြီဆိုရင်တော့ keyboard ကနေ enter ခောက်ပေးလိုက်ပါ enter ခောက်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်မယ်ဆက်ဝိုင်း frame ထဲမှာသူ့အလိုလိုကျွန်တော်တို့ရောက်ရှိသွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ Adobe Photoshop CC 2020 software version မှာပါရှိတဲ့ဒီရဲ့ frame 2လေးကိုကျွန်တော်တို့ကောင်းကောင်းအသုံးပြုတတ်လောက်ပြီလို့ထင်ပါတယ်ကျွန်တော်သင်ပြပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ကိုကိုယ်တိုင်လိုက်ပြီးတော့မှလုပ်တဲ့အချိန်မှာမရတဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်လာပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုကိုယ်တိုင်လေ့ကျင့်ပြီးတော့ပြီကိုလည်းအမှန်တကယ်အသုံးပြုတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါခင်ဗျာအခုလိုမျိုးကျွန်တော်တို့ Photoshop software ကို Adobe Photoshop CC 2020 version ကိုအခြေခံ2အသုံးပြုနည်းတွေကနေစပြီးတော့မှဓာတ်ပုံပြင်တာတွေဒီဇိုင်းဆွဲတာတွေဖိတ်စာရတောင်ပြုလုပ်တာတွေပေါ့နော်ဖိတ်စာကိုလက်တွေ့ print ထုတ်တဲ့နည်းလမ်းလေးတွေအသေးစိတ်လေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်အခုဖွင့်ပေးမယ် Photoshop Adobe Photoshop CC 2020 software version သင်တန်းလေးကိုကျွန်တော်တို့တက်ရောက်လို့ရပါတယ်အခုလောလောဆယ်တော့ကျွန်တော်ဒီသင်ခန်းစာတွေအားလုံး record သွင်းနေတာမပြီးသေးဘူးပေါ့နော်အခုလက်ရှိသင်ပေးတာတော့ CC version အနှိမ့်လေးနဲ့သင်ပေးတာဖြစ်ပါတယ်အခုဒီလကုန်လောက်ဆိုရင်တော့ကျွန်တော်2020 version နဲ့သင်ခန်းစာတွေအားလုံးကို update လုပ်ပေးသွားမှာဖြစ်ပါတယ်အခုလောလောဆယ်သင်တန်းတက်တယ်ဆိုရင်တော့သင်တန်းကြီး1000ကျပ်နဲ့တက်ခွင့်ရပါမယ်သင်ခန်းစာတွေအားလုံး update လုပ်ပြီးတဲ့အချိန်မှာဆိုရင်တော့ကျွန်တော်သင်တန်းကြီးအပြောင်းအလဲရှိပါမယ်เนาะဒါကြောင့်အခုလောလောဆယ်သင်တန်းတက်ချင်တယ်ဆိုရင်တော့ Adobe Photoshop သင်တန်းလေးကိုသင်တန်းကြီး1000ကျပ်နဲ့တက်ရောက်နိုင်ပါတယ်ကျွန်တော်ရဲ့ Facebook page Messenger မှာသင်တန်းလေးတက်ရောက်ချင်လို့ပါဆိုပြီးတော့တစ်ချက်လာပြီးတော့မှဆက်သွယ်ပြီးတက်ရောက်လို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ